ကဲအရှင်တော့ what is affiliate marketing ပေါ့နော် affiliate marketing ဆိုတာပါတော့ပေါ့တို့ internet မှာ website တွေရှိမယ်အဲ website တွေမှာတော့ banner လိုမျိုးပေါ့နော်နေရာလေးတွေမှာကြော်ညာလေးထည့်တယ်အဲကြော်ညာကိုနှိပ်ရင်ဟိုဘက်ကအဲကြော်ညာပိုင်ရှင်ရဲ့ကုန်ရောင်းကုန်ဝင် website ကို online shopping website ကိုရောက်သွားမယ်အဲ့ဒီကနေဝယ်ဖြစ်တယ်ဆိုရင်ခုနမူရင်း site ကနေ referral လို့ခေါ်တာပေါ့နော် referral ညှို့ပေးတာ哦လမ်းညွန်ပေးတဲ့ site ကို commission ပြန်ပေးရအဲ့တော့ affiliate marketing လို့ခေါ်တယ်โอเคဒီ definition ကိုကျွန်တော်တို့အတိအကျလေးကြည့်အောင်เนาะအဲ့တော့ what is affiliate marketing advertisers wanting to sell products work with publishers or affiliates to post links and banners to their website these links attract consumers to the advertiser's website sometimes offering cashback bonus to customers from the affiliate commission เนาะကော်မရှင်တွေရတယ်လိုမျိုးပဲ customer click and buy click customer ဒီ link ကိုနှိပ်လဲနှိပ်မယ်ဝယ်လဲဝယ်မယ်ဒါဆိုရင် purchase ဝယ်သလားမဝယ်ဘူးလားဆိုတာကို track လိုက်လိုက်တယ်အဲ့ဒီ site ကနေလဲဝယ်လဲဝယ်ဖြစ်တယ်ဟုတ်ပြီဝယ်ဖြစ်တယ်ဆိုရင် affiliate and a commission ဟဲ့နော်အဲ့ဒါ commission ရလာတယ်အဲ့ပြီးရင်ဘက website ဘက်မှာပြန်ပြည့်သွားတယ်အဲ့လိုမျိုးနဲ့နှိပ်တိုင်းနှိပ်တိုင်းမှာ commission ရလာတာပေါ့နော်အဲ့ဒါအဘာတချို့ညထိုးတဲ့သူတွေကသူတို့ရဲ့ product ကိုရောင်းချင်တယ်။ဒါကြောင့်ဘယ်ကနေတဆင်တော့ဆိုတော့ publisher affiliate website ကနေတဆင်ရောင်းမယ်ပေါ့နော်။အဲ့မှာတော့ link တွေချိန်ထားမယ် post link တွေချိန်မယ်ဒါမှမဟုတ်သူရဲ့ website မှာ banner လေးတွေပေါ့နော် banner ဆိုတာနှစ်ဖူးစည်းတန်းလေးတွေတို့နောက်ဘေးလေးတွေတို့အဲ့လိုသူရဲ့ဟိုလွတ်နေတဲ့နေရာလေးတွေပေါ့နော်။အဲ့ဒီ link တွေကတို့တို့ဒီ website ကိုလာတဲ့ customer တွေ consumer တွေကိုဆွဲဆောင်တယ်ပေါ့နော်။အဲ့ဒီကနေမှနှိပ်နှိပ်ပြီးဝင်နေဆိုရင်အဲ့နှိပ်တဲ့လောက်နေပြီးရတယ်တချို့ကြတော့နှိပ်တဲ့လောက်ပစံရတယ်တချို့ကြတော့ဝယ်မှပစံရတယ်ဟဲ့နော်အဲ့မှာကော်မရှင်ရတာပေါ့နော်ဒါခုနပြောတယ်တို့ရဲ့သူရဲ့ရောင်းပစ္စည်းတန်ဖိုးနဲ့ရောင်းအားတွေပေါ်မူတည်ပြီးတော့တို့ရဲ့တတ်မှတ်ထားတဲ့တို့ရဲ့ဟို policy ရှိတယ်ပေါ့နော်အဲ့ဒီတိုက်ခွဲတဲ့အတိုင်းကော်မရှင်ရတာကိုကျွန်တော်တို့က affiliate marketing လို့ခေါ်တယ်ဒီနေ့အချင်း website ထောင်ပြီးတော့ online ကနေပစံရှာတယ် need တစ်ခုပေါ့နော် okay